မြတ်စွာဘုရားဖွင့်တော်မူခြင်းကရှင်ရတော်ကိုရရှိမှာလို့ဒီလောကဓာတ်ကိုဖြင့်မြင်တော်မူတော်တရားအမြာနာရောမူရှာခေနောဟောရိဝေသိပိနိဘောင်းသောတရားရေဘော၌ငေညာတနာချွတ်လို့ရနိုင်မှာလားအားလုံးကလေးရောမြင်ရောကိုရက်ကလွာထွက်လာမရှိတရเทศนาจะได้ขอกว่าเมาะต้องมีใจอาลาลุโตตาเปตีอานังกีมหาตะมีนะโยตาเปตีอานังกีมหาตะมีนะโยโคนิญญาเนเวกะทาติมหาตะจิသောမာရီဘုရားရဲ့ထင်ရှားပြီတော်ခြေသူတော်နာမနာကိုလာတပြည်တော်ကစစ်ကိုပါသည်တော်မိဂရာတော်
Oh,